우선은 포토샵 땡간 사례로 마사미 피하시고 자요. 우선은 포토샵 비냐리고 제가 마사비로 비냐라나 아카메 띵자비도 마마 띵자의 가마 포토샵 CFI 소프트웨어 동비마 피데드웨 고쿠무라네마 CFI 소프트웨어 머신 이 인스톨 해봐 시비다 소인어 데백리네 푸나이바 카나리 사우비라이바 구소인 포토샵 소프트웨어 뿌인더비ပထမဆုံး Photoshop ရဲ့အခေါ်လေးတွေကိုနည်းနည်းပါးပါးပြောပြပေးပါမယ်။ဟောဒီအတန်းကိုတော့ menu bar လို့ခေါ်ပါတယ်။ဒီအောက်အတန်းကိုတော့ option bar လို့ခေါ်ပါတယ်။ဒီအထောင်တန်းလေးကိုတော့ toolbar လို့ခေါ်ပါတယ်။ဒီဘက်ကအကွက်ကိုလို့ဦးဇင်းတို့ panel ကွက်လို့ခေါ်ပါတယ်ပေါ့နော်။ဒီမှာဆိုရင်ဦးဇင်းတို့ toolbar ကိုမှာ mouse လေးတစ်ချက်တင်လိုက်ပါမယ်။တင်ပြီးဒီလိုရွှေ့ကြည့်မယ်နော်။ဒါရွှေ့လို့ရတယ်။ကိုထားခြင်းနေရာကိုဒီ toolbar ကိုထားလို့ရတယ်ပေါ့နော်ဒီ panel တွေကိုလည်းလာလို့ပဲဦးဇင်းတို့ရွှေ့လို့ရတယ်နော်ဒီ mouse လေးတို့ဖိလိုက်ပြီးတော့ကိုထားခြင်းနေရာဒီလိုမျိုးလေးဆွဲရွှေ့လို့ရတယ်ကိုထားခြင်းထဲမှာတော့ဘယ်လိုရောလို့လည်းရတယ်ပေါ့နော်ဒါကိုလှုပ်ရှင်တို့တွေရှောက်လို့ရတယ်ပေါ့နော်ဒီဗီဒီယိုတွေရှောက်ရွှေ့လို့ရတယ်အကဲဒါလေးဦးဇင်းတို့မကြိုက်ဘူးဆိုဒီဘက်မှာချစ်ချီကလေးရှိအဲ့ချစ်ချီကလေးဒီမှာအပေါ်မှာကြည့်ပါချစ်ချီလေးပေါ့နော် close လေး button လေးကိုတစ်ချက်နှိပ်လိုက်လို့ရှိရင်ဒါပျောက်သွားပေါ့နော်ဒီမှာချစ်ချီကလေးဦးဇင်းတို့နှိပ်လိုက်လို့ရှိရင်ဒါပျောက်သွားပေါ့နော်အကဲဒီဟာကိုတစ်ခုလုံးပိတ်ချင်ဆိုဒီမှာအောက်ဆိုင်များလေးကိုလှည့်ချင်ခုလိုမျိုးပေါက်ကလေးတစ်ခုပေါ်လာပေါ့နော်အဲ့ထဲမှာအောက်မှာ close test group ဆိုတာလေးကိုတစ်ချက်နေလိုက်ချင်ဒါလေးပျောက်သွားပေါ့နော်ဒါလို့ကျွန်တော်ကိုရွှေ့ရှောက်ရွှေ့ချင်လို့ရွှေ့ရရနော်ဒါမှမဟုတ်ရွှေ့ပြီးတော့ငကိုတိုင်းပြန်ထားခြင်းလဲဆိုရှင်တော့ဒီအပေါ်ဆုံးမှာမြားလေးရှိတယ်နော်အဲ့မြားလေးကိုတစ်ချက်ကလစ်လိုက်မယ်ကလစ်လိုက်ပြီးတော့ဒီမှာဆိုရှင် reset essential ဆိုတာရှိတယ်နော်အဲ့ဒီကိုတစ်ချက်ကလစ်လိုက်မယ်ဒါဆိုသူ့ငကိုတိုင်းပြန်ဖြစ်သွားပြီပေါ့နော်ပြန်ထားမယ်ဒီလိုဟိုလိုရွှေ့ဒီလိုရွှေ့တယ်ရင်ရွှေ့မယ်ရွှေ့လိုက်ပြီးတော့မြန်လေးကိုတစ်ချက်နေမယ်နှိပ်လိုက်ပြီးအောက်မှာ business essential ဆိုတာကိုတစ်ချက်နေလိုက်မယ်ဒါငကိုတိုင်းပြန်ဖြစ်သွားပြီဒီချင်းကနေစလုပ်ဖို့အတွက် menu bar ထဲမှာရှိတဲ့ file ထဲကနေလဲပြီး open ဝင်မယ် open ဝင်လိုက်ပြီနော်အဲ့ဒါလို့ကျွန်တော်ကိုလိုချင်တဲ့ဓာတ်ပုံတွေပုံဆွဲတင်လိုက်မှာပေါ့ open အမှန်ချစ်လိုက်ပြီးတော့ open နေမယ်နော်ဒါဆိုရင်ဓာတ်ပုံလေးစပွင့်သွားပါပြီဒီ toolbar ထဲမှာရှိတဲ့ tool လေးတွေကိုကျွန်တော်သုံးပြပါမယ်နော်ဒီဒုတိယမြောက်မှာဆိုလို့ရှိရင်အခု4000ပုံလေးဖြစ်နေတယ်အဲ့ကောင်လေးကိုကျွန်တော် right click ချက်နေလိုက်ပါမယ်အခုလို high ဖြစ်နေတဲ့ tool လေးတွေပေါ့နော်အပေါ်ဆုံးမှာဆိုရင်ဒါ rectangular marquee tool ဆိုအပေါ်မှာရေးထားတယ်နော်အဲ့အပေါ်ဆုံးမှာဘယ်လိုလဲ message လေးဖြစ်နေနော်ဒုတိယမြောက်မှာဆိုရင် elliptical marquee tool ပေါ့နော်စဝိုင်းပုံတွေကို select ပေးတဲ့အခါမှာဒီဒုတိယမြောက် tool ကိုသုံးလိုက်ပေါ့နော်အဲ့ဒီကဦးဇင်းတို့အမှန်ဒီကိုမောင်းနဲ့တစ်ချက်နှိပ်လိုက်မနော်ဒါဆိုဒုတိယမြောက်တူတွေကကြည့်ပါအဝိုင်းလေးဖြစ်သွားရင်နော်ပြန်ပြီးတော့ right click နှိပ်မယ်အပေါ်ပြန်နှိပ်မယ်အခုဆိုရင်4000ပုံလေးဖြစ်သွားပြီအဲ့ဒီလို4000ပုံလေးကိုဦးဇင်းတို့ဒီမှာရွေးထားပြီးတဲ့အခါမှာမောက်ကိုဖိလဲပြီးဒီမှာဆွဲကြည့်မယ်ပေါ့နော်ဒါဆိုဦးဇင်းတို့ဒီမှာ select တွေဖြစ်တော့ပေါ်လာပေါ့နော်ဒီတိုင်း4000ပုံဒါဒီအတွင်းသားကိုသူ select လုပ်ပေးထားတာပေါ့နော် select လုပ်ထားတာတကယ်လို့ရွေးချယ်ပေးထားတာပေါ့နော်အပေါ်မှာဦးဇင်းတို့ဒီ select ထဲကိုပြန်ဝင်မယ် menu bar ထဲ select ထဲဝင်လိုက်ပါဒီမှာဒီ select ဆိုတာရှိတယ်အဲ့ဒီ select ကိုတစ်ချက်click လိုက်မယ်ဒါဆို select ကပျောက်သွားလိမ့်မယ်အော်ပျောက်သွားနော်ဒါဆိုဦးဇင်းတို့ပြန်ပြီးတော့ select ပေးကြည့်မယ်အပေါ်ကတော့ select ဒီ select ပျောက်သွားနော်နောက်တစ်ခါပြန်ပြီးတော့ select လုပ်ပေးမယ် select လုပ်ပြီးဒီအပေါ်ကနေဒီ select ကိုလုပ်လို့ရတယ်နော်မလို့ရှိရင်ဒီဘက်မှာဆို control D လို့ပြထားဒါ shortcut ပဲ keyboard ကနေ control key နဲ့ D key ကိုနှိပ်လို့ရှိရင်ဒီ select ပျောက်တယ်လေ control key နဲ့ D key ကိုတွန်းနှိပ်လိုက်မယ်ဒါဆိုရင် select ကပျောက်သွားပြီပေါ့နော်ဆိုတော့ဒီတိုင်းဒီလိုဆွဲလို့ရှိရင်တော့ဒီမှာ4000ပုံအားဒီလို4000ပုံမကြောက်ဘူးပေါ့နော်မညီမညာဖြစ်သွားတယ်ပေါ့အဲဆို control key နဲ့ D key ကိုနေမှာ select ဖြောင်းမယ်4000ပုံတညီတညာလေးတဲ့ဖြစ်ချင်လို့ရှိရင် keyboard ကနေဒီလိုလက်တစ်ဖက်က shift key ကိုလက်နဲ့ဖိထားမယ်ပြီးရင် mouse လေးနဲ့ဖိပြီးဆွဲလိုက်ဒါဆိုရင်4000ပုံတညီတညာလေးရတယ်နော်ပြီးလို့ရှိရင် mouse ကိုအရင်လက်နဲ့လွတ်တယ်လွတ်ပြီးမှ keyboard ကိုလွတ်ပါမယ်ဒါကိုမကြိုက်သေးဆို control key နဲ့ D key ပေါ့နော်ဆိုတော့ပြန်လုပ်ကြည့်မယ်
keyboard ကနေ shift key ကိုလက်နဲ့ဖိထားမယ် mouse ကိုလက်နဲ့ဖိမယ်ဆွဲမယ်ပြီးလို့ရှိရင် mouse ကိုအရင်လက်နဲ့လွှတ်မယ်လွှတ်မှာ keyboard ကိုလွှတ်မယ်ဒါဆိုရင်၄000ပုံလေးရပြီပေါ့နော်ဒီ select ကိုမကြိုက်ဘူးဆို control key နဲ့ဒီကီခုနကတော့ဟာဥစဉ်အပြင်ကနေပြီး၄000ပုံဆောက်တာအတွင်းလေးကနေပြီး၄000ပုံတင်ကြီးတင်ညာဖြစ်ချင်လို့ရှင်တော့ keyboard က Alt key ရဲ့ shift key ကိုလက်ကဖိထားမယ်နော်ပြီးရင် mouse နဲ့ဆွဲကြည့်မယ်အတွင်းလေးကနေပြီးစ4000ပုံဖြစ်တာပေါ့နော်ပြီးရင် mouse ကိုအရင်လွှတ်မယ်ပြီးမှ keyboard ကိုလွှတ်မယ်ဒါဆိုအတွင်းလေးကစလုပ်တာနော် control key နဲ့ဒီ key ခုတခါဒီတဲ့ဥစဉ်ပြန်ဝင်မယ်နော် right click နှိပ်မယ် right click နှိပ်ပြီးဒီမှာ elliptical mark ကိုဥစဉ်ရွေးလိုက်မယ်ဒီဘက်မှာဆိုအဝိုင်းလေးပြောရနော်ဒီအပေါ်မှာ option bar မှာလည်းကြည့်ပါဒီမှာအဝိုင်းလေးပြထားတယ်ဒီအဝိုင်းရဲ့ဥစဉ်ကိုလောလောဆယ်ဒီအဝိုင်းပုံလေးဥစဉ်နော် elliptical mark ကိုရွေးထားလဲလို့ဒါပြတာပေါ့နော်ဟုတ်ပြီဒီမှာဥစဉ်ဆွဲလိုက်မယ်အော်ဒီလိုဝိုင်းနဲ့ဘဲပုံလေးရတယ်မနော်မကြိုက်ဘူးဆို control key နဲ့ဒီ key ကိုနှိပ်ပြီးတော့ဒီ select လေးကိုဖျောက်လိုက်မယ်ပေါ့နော်ညီညာအဝိုင်းစံနေလားဝါလုံးလေးလိုချင်လို့ရှင်နော် keyboard ကနေပေါ့ shift key ကိုလက်ကဖိထားမယ်နော်လက်ကဖိထားရင် mouse လေးနဲ့ဖိဆိုလိုက်မယ်ဒါဆိုရင်ညီညာဝါလုံးပုံလေးပေါ်လာအောင်နော် mouse ကိုအရင်လွှတ်မယ်လွှတ်ပြီးမှ keyboard ကိုလွှတ်မယ်မကြိုက်တဲ့ control key နဲ့ဒီ key နောက်ကပြန်ဆွဲမယ် shift key ကိုလက်ကဖိထားမယ် mouse နဲ့ဖိပြီးတော့ဆွဲမယ်ပြီးမှ mouse ကိုအရင်လွှတ်မယ်လွှတ်ပြီးမှ keyboard ကိုလွှတ်မယ်ပေါ့နော်ဒါဆိုရင် wine select လေးရတယ် control key နဲ့ဒီ key select ကိုပြန်ဖျောက်လိုက်ပြီပေါ့ခုတခါအလဲကောင်းကနေပဲစဝိုင်းမယ်ပေါ့နော်အလဲကောင်းနဲ့စဝိုင်းရင် keyboard က Alt key ရဲ့ shift key ကိုလက်ကဖိထားမယ် mouse နဲ့ဖိဆွဲမယ်အလဲကောင်းနဲ့စဝိုင်းသွားနော် mouse ကိုအရင်လွှတ်မှ keyboard ကိုလွှတ်ပါမယ်ဒါဆိုရင်အလဲကောင်းနဲ့စဝိုင်းနေပေါ့နော်ဒါ select ပေးတတ်တော့လောက်ပါပြီခုတခါဒီ select ဒီမှာ select ပေးထားရပေါ့နော်ဒီ select ပေးထားတဲ့အချိန်မှာဒီအတွင်းသားတွေကိုကျွန်တော်လှုပ်ချင်တယ်လို့လှုပ်လို့ရပါတယ်ဒီ select ရဲ့အတွင်းသားတွေပေါ့နော်ဒီဥစဉ်မှာကုလုံးလို့စီ select ကိုဒီ mouse လေးနဲ့ဖိလိုက်ပြီးတော့ select ကိုရွှေ့ထားလို့ရနော်ကုလုံးတဲ့ဒီတိုင်းအသုံးလိုက်လို့ချင်းဥစဉ်တို့ဒီ select အတွင်းသားတွေကအသုံးပြုလို့ရတယ်ပေါ့နော်ခုတခါဥစဉ်တို့ပြန်လို့ဒီအပြင်ဘက်ကို select ပြန်ပေးကျင်တယ်ဆိုလို့ရှိရင်ခုလို select ပေးထားတဲ့အချိန်မှာပေါ့နော်အပေါ်ဆုံးက select ထဲဝင်ပါမယ် select ဝင်လာပါဒီမှာဆိုရင်၄ချောင်းမြောက်မှာ inbox ဆိုရှိတယ်ပေါ့နော် inbox ကိုတစ်ချက်နေလိုက်လို့ရှိရင်ဒါဆိုရင်ခုချိန်မှာဥစဉ်တို့ရွှေ့လိုက်လို့ရှိရင်ဒီအပြင်သားပေါ့နော်ဒီအပြင်သားလေးကို select ပေးပြီးသားဖြစ်ပါပြီငကိုတိုင်းအတွင်းသားလေးကိုပြန် select ပေးခြင်းနဲ့ဆိုရှင်လည်းဒီ select ထဲကိုပြန်ဝင်မယ် select ထဲကနေပါ inbox ပဲပြန်လုပ်ပြရပါမယ်ဒါဆိုရင်အတွင်းသားနော်ဒီအတွင်းရဲ့အပြင်ဘက်ကိုပြန် select ပေးခြင်း select ထဲဝင်မယ် inbox ဒါဆို select ကိုအတွင်းအပြင်ဒါပေးနီးပေါ့နော်ဘလို့တဲ့ဒီလို select ကိုအတွင်းသားကိုပေးထားပါနော်အဲ့လိုပေးထားတဲ့ချိန်မှာဥစဉ်တို့ဒီအပေါ်မှာမြားပုံလေးရှိတယ်အဲ့မြားပုံလေးဥစဉ်တို့မူတူလို့ခေါ်ပါတယ်ဒီမူတူလေးကိုတစ်ချိန်နှိပ်လိုက်မယ်ဒါဆိုဥစဉ်တို့ဒီ select ပေးထားတဲ့အတွင်းသားလေးဒါရွှေ့ရရနော်ကဲဥစဉ်တို့ mouse ကလေးနဲ့လက်ကလေးနဲ့ဖိလိုက်ပြီးတော့ဒီလိုမျိုးရွှေ့ကြည့်မယ်ဒီလိုမျိုးရွှေ့ရရနော် control key နဲ့ D key ဒါဆိုရင် select ပြောက်သွားပြီပေါ့နော်သူ့ငကိုတိုင်းပြန်ထားမှာဆိုရင် control key Z key ကိုသွားနှိပ်လိုက်မယ်ဒါ select ပြန်ပြီးတော့ရတယ်ပေါ့နော် select ပြန်ပြောက်ခြင်း control key D key control Z ဆိုတာဥစဉ်တို့ခုနကလောက်ဆောင်ချက်ကိုပြန်ပြီးနောက်ကျောင်းပြန်ပြီးတော့ back ဆုပ်တာပေါ့နော်ဘွားခတ်တာ control Z လို့ခေါ်ပါတယ်ခုနိုင်ဆိုလို့ရှိရင်ဥစဉ်တို့ဒီမှာ control Z ကိုနှိပ်လို့ရှိရင် select ပဲတော့ပြန်ပြမှာပေါ့နော်ဥစဉ်တို့ခုနကအရင်သူ့ရင်ဖြစ်တာ select ဖြစ်တာပေါ့နော်နောက်တစ်ခုတည်းမဟုတ်အများကြီးဘက်ပြန်ဆုပ်ချင်လို့ရှိရင်တော့ control key ရဲ့ order ရဲ့ Z က3ခုတွက်နေရမယ်နော် control order Z ဒါဆိုတော့နော်နောက် control order Z သူ့နေရာသူပြန်ရပါမယ်နော်အဲကြောင့် control Z ကတစ်ချိန်ကိုပြန်ပြီးဘက်ဆုပ်မှာဆိုရင် control Z ကိုသုံးမယ်အချိန်အများကြီးကိုဘက်ဆုပ်မှာဆို control order Z ကိုသုံးမယ်ပုံမှန်အားဖြင့်ဒီကျွန်တော်ဒီ control order Z ကအချိန်20စီဒီမှာနောက်ကိုဆုပ်လို့ရပါတယ်ဥစဉ်နမူနာလောက်ပြန်မယ်နော်ဒီမှာဥစဉ်တို့ဒီ select ကိုဒီဘက်ကိုရွှေ့လိုက်မယ်ရွှေ့တော့ control D select ရင်ဖြုတ်မယ်ဖြုတ်လိုက်ပြီးဥစဉ်တို့ဒီဘက်ကအဝိုင်းတစ်ခေါက်ဒီပေါ့နော်ဒီဘက်ကနေဥစဉ်တော့ rectangular မှာ video ကိုရွေးမယ်ရွေးတယ်ပြီးဒီမှာ4000ပုံလေးပေါ့နော်ဒီဘက်ကဒီလိုမျိုးဒီမူတူလေးနဲ့သွားဝင်မယ်ဝင်ပြီးဒီလိုမျိုးရှော့ရွှေ့မှာပေါ့နော်ရွှေ့မယ်ဒီ control D select ဖြောင်းမှာပေါ့နော်ဒီလိုမျိုးတွေဖြစ်လာအဲ့လိုဖြစ်တယ်မှာ control key နဲ့ Z key ဆိုရင်ဥစဉ်တို့တစ်ခုဒီနောက်ကျောင်းတစ်ခုပဲဘက်ဆုပ်လို့ရမှာနော်ဒီလိုမျိုးဆိုရင်ဥစဉ်တော့သူ့အရင် select ဖြောက်တာဖြစ်တဲ့အတွက် select ကိုပဲပြန်ဖြစ်နေတယ်နော်အဲ့တော့အများကြီးဥစဉ်တို့ဘက်ဆုပ်မှာဆို control order Z control order Z ဒါအများကြီးဘက်ဆုပ်တာပေါ့နော်အချိန်20ဒီဘက်ဆုပ်လို့ရပါတယ်သူတဲ့အချိန်လေးပိုးပြီးတော့လည်းဘက်ဆုပ်လို့ရပါတယ်
ဒါဦးဇင်းတို့ကွန်ပျူတာမှာတော့ပုံမှန်အားဖြင့်တော့ဒီ Photoshop ပေးတာအချိန်20ပဲပေးထားတယ်အချိန်20ထက်တိုးချင်တယ်ဆိုလို့ရှိရင်တော့ဦးဇင်းတို့အပေါ်ဆုံးမှာဒီ edit ထဲဝင်မှာပေါ့နော် menu bar နဲ့ edit ထဲဝင်မယ် edit ထဲကတော့အောက်ဆုံးမှာ prefer တယ်ပေါ့နော် prefer တယ်လို့ထပ်ဝင်မယ် prefer တယ်လည်းပါဒီမှာဆိုရင် prefer တယ်ဝင်တာဒီမှာဆို performance ဆိုတာရှိတယ်နော်အဲ performance တွေကိုထပ်ဝင်လိုက်ပါမယ်ကိုလိုမျိုးပေါ်လာပေါ့နော်ဒီ dialog box ထဲမှာဒီဘက်မှာဆိုရင် history state မှာကြည့်ပါဒီမှာ20လို့ဖြစ်နေတယ်အဲ့20ဆိုတာအချိန်20အထိအောင်ဘတ်ဆုပ်လို့ရတယ်ပေါ့နော်ဥစ္စာအချိန်50ဘတ်ဆုပ်ချင်ဒီမှာ50လို့ပြောင်းရဲလေပေါ့ဒါဆိုအချိန်50တိအောင်ဘတ်ဆုပ်လို့ရတယ်ပေါ့နော်ကိုထားခြင်းတော့ဒီမှာဘတ်ဆုပ်လိုက်ပါဒီဘက်မှာတော့ဒါ memory ပေါ့နော် memory ဆိုတာဒီကွန်ပျူတာရဲ့ memory ကိုဒါဥစ္စာတို့ Photoshop ကိုပဲအဓိကသုံးမယ်ဆိုတော့ဒီမှာ memory ကိုဆွဲပြီးမြင်တင်ထားရတာပေါ့နော်ဒါဆိုရင်ကွန်ပျူတာရဲ့ memory တွေက Photoshop မှာအများကြီးသုံးတဲ့အတွက် Photoshop သုံးတဲ့အခါမှာပို့ပြီးဆက်ကတွက်လက်နေတယ်ပေါ့နော်ဒါပေမဲ့အခြား software တွေသုံးတဲ့အခါမှာဆက်ကနှင်းနေတာဖြစ်တတ်တယ်အကဲကူကအခြား software တွေသုံးမယ် Photoshop တွေသုံးမယ်ဆိုတော့ဒါ Photoshop ကြီးပဲအရင် memory ကိုမစားလိုက်နဲ့ပေါ့နော်နည်းနည်း short လိုက်ပေါ့ဒါဆိုရင်အခြားလည်းသုံးလို့ရမယ် Photoshop လည်းသုံးရကိုကတော့အဓိကဓာတ်ပုံတွေပါလေးကိုပဲအဓိကလုံးမယ်ဆိုလို့ရှိရင်တော့ဒီ memory ကို Photoshop အတွက်ပဲအများကြီးသုံးပြလိုက်ပေါ့နော်ဒါဆိုရင် Photoshop သုံးတဲ့အခါမှာဆိုရင်တော့ဆက်ကတော်တော်လေးကိုတွက်လက်နေမှာပေါ့နော်ကိုဒီမှာစိတ်ကြိုက်နေတာကြိုက်ပြီဆိုလို့ရှိရင်တော့ဒီမှာ OK ကိုနှိပ်လိုက်ပါမယ်and ဒါဥစဉ်တို့ဒီ select နဲ့ module လေးပေါ့နော် control D ဒီ select ကိုပြန်ပြီးတော့ဖြောက်လိုက်မယ်ခုတစ်ခါဥစဉ်တို့ဒီမှာအောက်ဆုံးမှာဆိုရင်ဒီမှာမှန် blue ပုံလေးရှင်နော်ဒီမှန် blue ပုံလေး zoom 2လို့ခေါ်ပါတယ်တစ်ချက်နှိပ်ကြည့်လိုက်မယ်နော်နှိပ်တဲ့ကောင်မှာဒီမှာကြည့်ပါ close မှန် blue လေးမှာဒီအပေါ်ဆုံးမှာဆိုရင်ဒီမှာအပေါ်ဆုံးမှာဒီမှာမှန် blue လေးနော်ဒီမှာဆိုအပေါင်းလက္ခဏာလေးဒီဥစဉ်တို့ဒီအပေါင်းလေးကိုနှိပ်လိုက်တာလို့ရှိရင်ဒီမှာမှန် blue တွေကဒီလိုမျိုးအပေါင်းလက္ခဏာလေးဖြစ်နေတယ်အဲ့ဒီမှာတခါအနှုတ်ကလေးကိုဒီမှာနှိပ်ကြည့်မယ်ဒါဆိုမှန် blue တွေအနှုတ်လက္ခဏာလေးဖြစ်နေနော်ဒီမှာအပေါင်းလက္ခဏာလေးကိုနှိပ်ကြမယ်မှန် blue မှာတော့အပေါင်းလက္ခဏာလေးဖြစ်နေတယ်အဲ့ဒီဖြစ်နေချိန်မှာဒီမှာကိုချက်ကျင်တဲ့နေရာကိုဒီမှာဒီလိုမျိုးမောက်ကလေးနဲ့တစ်ချက်ဖိပြီးတော့ဒီလိုချက်ရရပါတယ်ဒါကိုပြန်ချုပ်ညင်လို့ရှိရင်ဒီအပေါ်မှာအနှုတ်လက္ခဏာလေးပြန်ပြောင်းမှာပေါ့နော်အနှုတ်လက္ခဏာလေးပြောင်းလဲပြီးတော့ဒီမှာပြန်ချုပ်လို့ရတယ်ဒါကအပေါင်းလက္ခဏာလေးပြန်သွားပြောင်းပြီးတော့ဒီမှာချက်ကြည့်မယ်မှန် blue လေးအတွင်းထဲကိုကြည့်လိုက်နော်မှန် blue လေးမှာအပေါင်းလက္ခဏာဖြစ်တယ်နော်အဲ့ဒီမှာဥစဉ်တော့အပေါ်သွားမချုံအပေါ်ကနေပဲမလုပ်ဖြစ်ချင်လို့ပဲဒီပေါ့နော် keyboard ကနေလုပ်ချင်တယ်ဆိုလို့ရှိရင်တော့ keyboard က alt key ကိုနှိပ်လိုက်မယ်လက်ကဖိထားမနော် over မလွတ်နဲ့အဲ့ဒီမှာဆိုရင်ဒီအပေါင်းလက္ခဏာလေးကနေအနှုတ်လက္ခဏာလေးပြောင်းသွားတော့ဥစဉ်တွေ့ရတယ်အဲ့ကြောင့်မောက်ကလေးတစ်ချက်ကလေးလိုက်မယ်ဒါဆိုတဖြည်းဖြည်းကျင်းသွားမှာပေါ့နော်ကိုလိုချင်တဲ့အနေကြကမှမောက်ကိုဒီပေါ့ keyboard ကလက်ကိုလွှတ်လိုက်ပေါ့နော်ခုအချိန်မှာဆိုရင်ဒီမှာအပေါင်းလက္ခဏာဖြစ်နေတော့အပေါင်းလက္ခဏာလေးဖြစ်တဲ့အချိန်မှာဒီလိုမျိုးလို့ချင်းပိုကြည့်လာမှာပေါ့နော်အဲ့ဒီမှာ keyboard က alt key ကိုနှိပ်ထားမယ်အနှုတ်လက္ခဏာပြောင်းသွားလဲအနှုတ်လက္ခဏာပြောင်းဒီမှာပြန်ပြီးချက်ချင်းနေလဲဒါဆိုရင်ပြန်ချုံလာဒါဆိုရင်ခြေတာချုံလာလွတ်တတ်သွားပြီအကဲဥစဉ်တို့စာတွေရိုက်ချင်လို့ရှင်เนาะဒီ tools box ထဲမှာဥစဉ်တို့ဒီမှာတီပုံလေးရှိတယ်ပေါ့နော်အဲတီပုံလေးတစ်ချက်လိုက်မယ်ကလစ်လိုက်ပြီးတော့ဒီမှာကာစာလေးတစ်ချက်ချလိုက်မယ်မိတ်တို့လေးပေါ့နော်အဲ့ဒီမှာဒီအပေါ်ဆုံးမှာ option bar မှာကြည့်ပါဒီပေါ်ဆုံးမှာဆိုတီလေးဒါဥစဉ်တို့စာရိုက်ဖို့အတွက်တီတူးလေးကိုဥစဉ်တို့ရွေးထားလဲဆိုတာလေးဒါပြရပြီဒါပေါ့နော်ဒီဘက်မှာဆိုရှင်တော့ဒါ font style ပေါ့နော်ဒီမှာဥစဉ်တော့ဇော်ကြီးလို့အရင်ရွေးထားတယ်ဒီမှာဆိုရင်ဒါ font အရွယ်စာ48လို့ရွေးထားတယ်ပေါ့နော်ဒါဆိုရင်ဥစဉ်တို့စာရိုက်လို့ရပါပြီမြန်မာစာကိုပြောင်းဖို့အတွက် keyboard ကနေတော့ alt key နဲ့ shift key ကိုcontrol key နဲ့ shift key ကိုလက်နဲ့တစ်ချက်တွန်းနေလိုက်ပါမယ်နေပြီးတော့ဥစဉ်တို့စာဆိုင်မနော်တင်ကြလေးလာနေပညာဆိုတော့ဆိုင်လိုက်ပေါ့နော်ဒါဥစဉ်တို့ select ပေးမယ် select ပေးဖို့အတွက်ဒီဟာဥစဉ်တို့ mouse နဲ့ဒီလိုဖိပြီးတော့ဒီလိုမျိုး select ဆွဲပေးလိုက်လို့ရအောင်နော်ဒီမှာဥစဉ်ဒီအရွယ်စားကိုကျင်ဒီမှာ48နော်48ကနေဥစဉ်တို့ဒီမှာ60ထားလိုက်မယ်စာလေးပိုကြည့်တာနော်တခါဒီမှာ80ထားလိုက်မယ်စာပိုကြည့်သွားနော်ဒါအရွယ်စားလေးကိုမပြင်းညင်တို့ပြင်လို့ရ24ဒါစာတီးတီးလေးဖြစ်ပါမနော်ပြန်ပြီးဒီမှာ48စာကိုရွှေ့ရနော်ဒီစာလေးဥစဉ်ရွှေ့ကျင်လို့ရှိရင်တော့ဒီမှာအပေါ်မူတူလေးပေါ့မူတူလေးလည်းနဲ့ဖိမယ်ဖိပြီးတော့ရှင်ဒီမှာစာလေးကိုရွှေ့ကျင်နေရအောင်ဒီလိုမျိုးလေးရွှေ့လို့ရပါတယ်ဒါဆိုရင်ဒါစာရိုးလေးတော့ရိုက်တတ်သွားပြီပေါ့နော်ဒီနေ့ကတော့ဒါအစနေဖြစ်တဲ့အတွက်ဒီမှာပဲသင်ခန်းစာလေးကိုရက်လိုက်ပါမယ်နောက်ခါကြာမှာပဲဥစဉ်အခြားသင်ခန်းစာနှစ်ကိုဆက်လက်တင်ပြပေးပါမယ်ဥစဉ်နောက်ဆက်လက်တင်ကြတဲ့သင်ခန်းစာလေးကိုဥစဉ်ရဲ့ဒီ Facebook ကောင်မှာလာရောက်ကြည့်ရှုလို့ရပါတယ်